Lord is good. You are good. Amen. ပြောတာကြာလို့နည်းနည်းမိသွားပြီ။နှစ်လခရီးသွားတော့ဒီအမိသားစုတွေနဲ့မတွေ့ရနှစ်လရှိ။မတွေ့တာကြာတော့ပြောချင်တာတွေလည်းအများကြီးပဲ။ဝင်ရချင်တာတွေအများကြီးပဲ။အဲ့ဒီပြောနေတော့မိုးချုပ်သွားမယ်။ဓမ္မရာဆိုရင်ပထမစာမယားဆိုရင်ပထမဆောင်အခန်းကြီး1ကိုဖတ်ရင်ရှမွေလရဲ့အမိကမြုံနေသူလာဆုတောင်းပြီးတော့မှဒီသားရှမွေလကိုရအဲ့တော့မရခင်ကတည်းကဆုတောင်းကတည်းကဒီကလေးရလာရင်ကိုတို့အတွက်ဖြစ်စီမယ်အဲ့တော့ကြည့်တဲ့အခါဘာသွားတွေ့လဲဆိုတော့အရင်ဆုံးဘာတွေ့လဲဆိုတော့ရှမွေလရဲ့အဖေကအေလာကာနာလို့အမည်ရတယ်သူ့မှာမိန်းမနှစ်ယောက်ရှိတယ်ဇနီးတွေနှစ်ယောက်ရှိတယ်အဲ့တော့မကြာခဏကျန်းစာဖတ်တဲ့အခါကျန်းစာတွေကပုပ်ကိုတွေကဇနီးတွေနှစ်ယောက်မိန်းမနှစ်ယောက်ဆိုတော့ပုံသက်တည်မကောင်းဘူးအာဗြဟံကြည်လဲနှစ်ယောက်ဟလာနော်ယာကုပ်ကြည်လဲနှစ်ယောက်ဟလာအခုလာပြန်ပြီရှမွေလအဖေကလဲနှစ်ယောက်အဲ့တော့ကျမ်းစာရဲ့ဆိုလိုရင်းရှိတယ်အာမင်အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်ဥမာဟိုးကဘာဦးကျမ်းကနေစဖတ်လို့ရှိရင်ကဘာဦးစနေစဖတ်ရင်ကာယင်းနာနဲ့အာဘီလဒုတိယသားအဲ့ဒီဒုတိယသားဖယားလူအာမင်အိရှမေလနဲ့ဣဇက်ကဒုတိယသားအဲ့ဒီဒုတိယသားဖယားလူအေသောနဲ့ယာကုပ်ကဒုတိယသားအဲ့ဒီဒုတိယသားကဖယားလူဥမာရှောလူဘရင်ပြီးတော့ဒါဝိဒ်ဘရင်ဒုတိယဘရင်အဲ့ဒီဒါဝိဒ်ကဖယားလူအဲကြောင့်ဓမ္မသစ်ကိုရောက်တဲ့အခါမှာခရစ်တော်ကတဲ့ကောင်းကင်ကဆင်းကျွတဲ့ဒုတိယလူအဲ့ဒါကြောင့်ဒုတိယသားတွေကတနည်းအားဖြင့်ဝိညာဉ်လူတွေကိုပုံဆောင်တယ်။အဲတော့ခရစ်တော်သည်ကောင်းကင်ကဆင်းကြွတဲ့ဒုတိယလူ။အာဗြဟံမှာတဲ့မယားနှစ်ယောက်ရှိတယ်တဲ့အဲ့ဒါတဲ့ဗဒိန်ညင်တရားနှစ်ပါးကိုပုံဆောင်တယ်လို့ပြောတယ်။ဂလာတိမှာဒီလိုပြောတယ်ဂလာတိ၄မှာဒီလိုပြောတယ်။တယောက်ကတဲ့ဂျေရုဇလင်မြို့နဲ့တူတယ်တယောက်ကသီနာတောင်နဲ့တူတယ်တနည်းအားဖြင့်တယောက်ကတဲ့ဂျွန်မတဲ့နောက်တယောက်ကတော့ဂျွန်မမဟုတ်ဘူးတဲ့အဲ့ဒါဟာဂရနဲ့ဆာရာကိုရှင်ပြီးပြောတာတနည်းအားဖြင့်သီနာတောင်ဂျွန်ဆိုတာပြည့်ညတ်တရားကိုပုံဆောင်ပြီးတော့မှဂျေရုဇလင်ဂျွန်မမဟုတ်ဘူးဆိုတော့ဆာရာသည်ဂျေဇုတရားကိုပုံဆောင်เดี๋ยวมะยาเนี่ยวลูกပြောတဲ့အခါပြည့်ညတ်တရားနဲ့ဂျေဇုတရားဒုတိယသားဆိုတာဝိညာဉ်လူဇာတိလူနဲ့ဝိညာဉ်လူပြောရရင်ချမ်းသာရဲ့ formula ပေါ့ဟိုကိုရီးယားကားလူပဲ formula ရှိကိုရီးယားကားမှာလည်း formula ရှိဟုတ်ပါဒါကြည့်မှုတဲ့လူတွေဆိုသိတယ်ဟုတ်ပါနှစ်ယောက်တယောက်ကငငယ်လေးကပျောက်နေတာတယောက်ကမွေးစားထားတာဟုတ်လားနှလုံးယောဂာတွေပါရင်ပါမပါရင်ကင်ဆာယောဂာတွေပါတယ်။နှစ်ယောက်ဟလာတယောက်ကကောင်းရင်တယောက်ကမကောင်းအရန်ဆိုးတယ်။တပြက်ဆိုးနေလားနော်။အကောင်လေးတယောက်ကိုကောင်မလေးနှစ်ယောက်ကဝိုင်းကြိုက်တယ်။ဒါဟုတ်လေကောင်မလေးတယောက်ကိုကောင်လေးနှစ်ယောက်ကဝိုင်းကြိုက်တယ်။ဒါ formula 6တွဲလောက်ကြည့်လိုက်ရင်ဒါသဘောပေါက်သွားပြီ။ကိုယ့်အကူဇာညွှန်းရေးလို့ရပြီ။တစ်ဆက်ကြည့်စရာမလို့။အဲ့တော့တမချန်းစာမှာကျတော့ခုနပြောတယ်။သားနှစ်ယောက်ဆိုရင်ဇာတိလူနဲ့ဝိညာဉ်လူမယားနှစ်ယောက်ဆိုရင်ပြည့်ညတ်တရားနဲ့ယေရှုတရားအဲ့တော့ခုနပြောတဲ့အေလာကာလမှာမယားနှစ်ယောက်ရှိတယ်တယောက်ကပေနိနာတယောက်ကဟာနာဟာနာဆိုတာရှမွေလရဲ့အမေနော်အဲ့တော့သူကဆုတောင်းတယ်ဒီကလေးသည်ကိုရောတွေဖြစ်ပါစေဆိုတော့အမိဝမ်းထဲမှာကလေးကအဲ့ဒီရှမွေလအတွက်ဖယားသခင်အကြံစီရှိတယ်အာမင်အဲ့တော့ပြောမယ်
ရှမွေလမှာမဟုတ်ဘူးဒီနေ့ကျွန်တော်တို့အရောက်စီတိုင်းဖယားကကျွန်တော်တို့အမိဝမ်းထဲမှာအလုံးအထွေးဖြစ်နေရှိနေတဲ့အချိန်ကလေးကဖယားသခင်ကတင့်အသက်တာအတွက်အကြံစီရှိတယ်။အာမင်။ဒါကြောင့်နှုတ်ကပါတော်တစ်ချက်ကဒီလိုပြောတယ်ကျွန်တော်တိုင်ပြီးမလိုက်ဆိုအမိဝမ်းတွင်မှစ၍ယေရှုတော်ကိုခံရပြီအမိဝမ်းထဲမှာတည်းကသင်ကဘာခံရလဲယေရှုတော်ခံရတယ်အာမင်ရှင်ပေါလုကသခင်ယေရှုကောင်းကင်တက်ကြွသွားတယ်တမန်တော်အခန်းကြီး1ပြီးတော့တမန်တော်အခန်းကြီး2မှာသခင်ယေရှုပြောတဲ့အချိန်ဝိညာဉ်တော်ဆင်းသက်တယ်ပေတုတရားဟောတယ်လူ3000ပြောင်းလဲတယ်ဂျေရုဆလင်မှာအသင်းတော်စတယ်အဲ့ဒီချိန်သူမပြောင်းလဲသေးဘူးပဲတမန်တော်ခန်းကြီး3 4 5 6 9မှာတတိပံကိုခင်းနေဝိုင်းပေါက်တတ်ကြတယ်အသင်းတော်ရဲ့ပထမဆုံးမာတုရလို့ပြောတဲ့တတိပံကိုခင်းနေဝိုင်းပေါက်တတ်ကြတယ်အဲ့ဒီချိန်မှာဒီခင်းနေပေါက်တဲ့ကိစ္စကိုဥဆောင်ဥရပြုတ်နေတာသူရှောလူပါရီရှဲခဏနေတော့တမန်တော်ရှစ်ကြတော့ဒီဂျေရုဇလင်အသင်းတော်ကိုအချိအညင်းဆဲတဲ့လူဟာအညင်းဆဲခါတော့ထွက်ပြေးကြအဲ့ဒီပြေးတဲ့လူတွေကိုဖမ်းဖို့အတွက်အမိန့်စာနဲ့လိုက်လာရင်းနဲ့တမန်တော်အခန်းကြီး6ကြတော့မှအဲ့ဒီလာရင်းနဲ့ဓမ္မသက်လမ်းမှာအလင်းမြင်ပြီးတော့မျက်စိကန်းပြီးတော့အဲ့တော့မေးတယ်ကိုရောဘသူလဲဆိုတော့သခင်ယေရှုဟာငါကသင်ညင်းဆဲသောယေရှုဖြစ်တယ်ပြောရရင်ဒီပေါလူကြီးကသခင်ယေရှုကိုမညင်းဆဲဘူးနော်အသင်းတော်ဝင်ညင်းဆဲတာအဲသခင်ယေရှုကအသင်းတော်ကိုညင်းဆဲငါ့ကိုညင်းဆဲတာပဲတဲ့ဘာဖြစ်လို့လဲဆိုတော့သူကအသင်းတော်ရဲ့ဥကောင်းဖြစ်ပြီးတော့အသင်းတော်ကခရစ်တော်ရဲ့ကိုရင်ကဖြစ်တယ်အဲ့ဒီချက်မှာတမန်တော်ကိုးမှပြောင်းလဲတာတမန်တော်ကိုးမှပြောင်းလဲတာကိုးမှပြောင်းလဲပြီးတော့တမန်တော်73မှာစပြီးတော့ပထမဆုံးသူသာသနာပြုခီးစဉ်သွားတယ်အဲ့ဒီတော့ကသူကိုဥဆောင်ပေးတဲ့ဘာနဘာဆိုတာရှိသေးတယ်ဘာနဘာရှိတယ်ပြန်လာတယ်15မှာပြန်လာတယ်တမန်တော်15အဆုံးမှာပြန်ထွက်တယ်အဲ့ကြောင့်နှစ်ဖက်ခွဲပြီးထွက်တယ်ဘာနဘာကသူ့တူကိုခေါ်ပြီးထွက်တယ်ပေါလုကတော့တိလကိုခေါ်ပြီးထွက်တယ်အဲ့ဒီကျတော့အဲ့ဒါသူ့ရဲ့ဒုတိယသာသနာပြုခီးစဉ်အဲ့ကြောင့်မှစပြီးတော့မာကီဒေါနီပြည်တို့ဘာလို့ဖိလိပ္ပိတို့ဘာလို့ရောက်လာပြီးတော့သာသနာကိုအများစီကိုသူကစပြီးတော့တည်ဆောင်တဲ့လူဖြစ်လာတယ်အဲ့လိုသာသနာပြုခီးစဉ်တွေသွားရင်းနဲ့ထောင်ချပြီးတော့သမာကျမ်းစာမှာကျမ်းစာရေးတဲ့ပုံကိုယ်တွေကျမ်းစာတအုပ်လုံးပေါ့ဟိုးကဘာဦးကနေဗျာဒိတ်အထိရေးတဲ့ပုံကိုယ်တွေအယောက်40လောက်ရှိတယ်လို့ကျွန်တော်တို့မှတ်တမ်းမှတ်ရာရစကောလာတွေရဲ့လေ့လာမှုအရာသိရတယ်အဲ့ထဲမှာအားလုံးဂျူးတွေကြီးပဲအစ္စရေးတွေကြီးပဲတယောက်ပဲထူးထူးခြားခြားဂျူးမဟုတ်တဲ့လူတယောက်ပဲပါတယ်အဲ့ဒါရှင်လုကာအဲ့တော့ရှင်လုကာကလည်းအစာပိုင်းမှာမပြောင်းလဲဘူးသူကဘလောက်မှစလာလဲဆိုတော့ခုနတမန်တော်16လောက်မှာမှာတမန်တော်16လောက်ကျတော့မှာသူကပေါလုရုနဲ့အတူရှိတယ်ဆိုတဲ့အရာသူစရေးတယ်အင်္ဂလိပ်လိုစကားလုံးတော့ we ဆိုပြီးတော့သုံးတယ်အတူရှိနေလို့အတူရှိနေလို့ရှေ့ပိုင်းနေရတော့ဒါသူတို့သွားခဲ့တယ်သူတို့ရောက်ခဲ့တယ်ဒီဆိုတဲ့စကားလုံးကိုသူသုံးတယ်တဘောကတော့အဲ့ဒါကသူကိုယ်တိုင်လိုက်ပါခဲ့တာမဟုတ်ဘူးတမန်တော်ဝတ္ထုကိုရှင်လုကာရေးတယ်ဒါပေမဲ့ရှေ့ပိုင်းကိစ္စတွေကသူကိုယ်တိုင်လိုက်ပါခဲ့တာမဟုတ်ဘဲနဲ့သူ့ကိုပြန်ပြောပြတဲ့အရာတွေကိုတမန်တော်ကြီးတွေကပြန်ပြောပြတာကိုသူကနားထောင်ပြီးတော့မှဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့ရေးတာတမန်တော်ဝတ္ထုပထမတစ်ပိုင်းပေါ့16လောက်ကနေစပြီးတော့သူကပေါ်လူနဲ့အတူရှိတယ်အတူရှိတယ်အတူရှိတယ်ဘလောက်ထိအောင်ရှိသွားလဲဆိုတော့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး၄အဆုံးပိုင်းကိုဖတ်ရင်ရှင်ပေါ်လူကအဲ့ဒီမှာရေးပြီခဏနေငါ့ကိုရစ်ပလင်မှာတင်ပြီးတော့မှသူတို့တတ်ပြစ်တော့မယ်အချိန်နီးနေပြီငါသေကန်နီးပြီအဲ့တော့ငါနဲ့အတူတော်တော်များများမရှိတော့ဘူးဒါပေမဲ့လူကာကတော့ရှိနေသေးတယ်လို့ရေးတယ်ဟာလေလုယာအဲ့ဒီအချိန်ကြီးလူကာရှိနေသေးတယ်အဲ့တော့ရှင်ပေါလုကအဲ့လိုထောင်ချတဲ့အခါထောင်ချတဲ့အခါကျတော့မှသူစာဆောင်နေရေးတယ်စာဆောင်နေရေးတယ်အဲ့တော့ပထမတစ်ချိန်မှာတော့ပထမတစ်ချိန်ရေးတဲ့အထဲမှာ
ဂလာတိဩဝါဒစာရုပ်ဝါရုပါတယ်ဆိုအဲ့ဒီဂလာတိမှာရှင်ဘောလုကဒီလိုပြောတယ်ဂလာတိဩဝါဒစာခန်းကြီး1လာဒီဩရာစာခန်းကြီး1အငယ်အခန်းငယ်73ကနေကျွန်တော်ဖတ်ပေးမယ်ယေရှုရဲ့နောက်ကလည်းဖောင်းအဘယ်သို့နီးဟူမူကားအထက်ကယူဒဘာသာ၌နေ၍ငါကျင့်သောအကျင့်သည်ဟူသောဖယားသခင်၏အသင်းတော်ကိုအတိုင်းထက်အလွန်ညှင်းဆဲဖြစ်စည်းကြောင်းကို၎င်းဘိုးဘီတို့ဤလက်မှငါခံရသောဤဥပရိသဘက်၌အထူးသဖြင့်စိတ်အားတန်လျက်ငါဤလူမျိုးတဲတွင်ငါရွယ်သူချင်းအများတို့ထက်ယူဒဘာသာကိုကျင်လည်လက်ချက်ကြောင်းကို၎င်းတင်တို့ချားတိရကြပြီအဲ့ဒါသူ့ကိုသူပြန်ပြီးတော့သူ့အကြောင်းကိုပြောနေတာသက်သေခံနေတာငါကတဲ့ယူရဘာသာတရားမှာစိတ်အားကြီးတဲ့လူဘလို့စိတ်အားကြီးလဲအသင်းတော်ကိုညှင်းဆဲခဲ့တာအသင်းတော်ကိုဖျက်ဆီးခဲ့တာငါရွယ်သူချင်းမှာဆိုရင်တဲ့ငါလိုလူမရှိဘူးတဲ့သူအဲ့လိုမာနထောင်ပြီးပြောတယ်လက်မထောင်ပြီးပြောတယ်ငါလောက်ဘာသာတရားမှာစိတ်အားကြီးတဲ့လူလိုက်စားတဲ့လူငါရွယ်သူချင်းမှာမရှိဘူးကျွန်တော်တို့ကတော့အဲ့လိုပြောစရာမရှိဘူးရေလူချင်းရှင်ငါလောက်ဆိုးတဲ့ကောင်မရှိဘူးအဲ့လိုပဲပြောစရာရှိတယ်မဟုတ်တာလုပ်တဲ့နေရာမှာသမီးပေါက်တယောက်ထွန်းပြောဆိုတော့ပေါ်လူကတော့အဲ့လိုမဟုတ်ဘူးငါတဲ့ဘာသာတရားမှာတဲ့လိုက်စားတဲ့လူတဲ့နော်ယူဒဘာသာတရားမှာကျင်လည်လေးကြတာငါရေလူချင်းမှာငါလိုလူမရှိဘူးဆိုတော့ပြောရရင်ဟိုဖယားနဲ့တရားဒီယူဒဘာသာတရားဘက်မှာစိတ်အားကြီးသောသူဘလောက်ဆရာကြီးလဲဆိုတော့အသင်းတော်စပေါ်လာတဲ့အခါဒီအသင်းတော်ဆိုတာယုံကြည်သူတွေကဘုရားသခင်ကိုစန့်ကျင်တဲ့ကောင်တွေပဲငါအပြည့်ရှင်းရမယ်ဆိုညှင်းဆက်လာတဲ့လူဒါသူ့ရဲ့နောက်ကျောင်းရာဇဝင်ကိုပြန်ပြီးသက်သေခံတာပြောချင်တာရှင်ဘောလူကမွေးကလေးကယုံကြည်သူဖြစ်ပြီးကြီးလာတာမဟုတ်ဘူးဒါပေမဲ့သူဆက်ပြောတယ်ကျွန်တော်ဖတ်ပြမယ်နောက်လည်းဖတ်ငါကအမိဝန်းလေးကပင်ရွေးချယ်ခွဲထား၍ကျေးဇူးတော်အဖြစ်ခေါ်တော်မူသောဖယားသခင်သည်ဒါပေမဲ့အခု तू ပြန်မြင်လာတာပြန်မြင်လာတာပြောင်းလဲလာပြီးတော့မှပြန်မြင်တာအဲ့တော့ဘာလို့ဆိုဩဖယားကငါ့ကိုဟိုးအမေ့ဘိုက်ထဲမှာတည်းကရွေးထားတယ်ဟာလေလုယာကျွန်တော်တို့လည်းဒီအတိုင်းပဲအဲ့တော့သင်ကမွေးလာကလေးကခရိယဖြစ်ချင်မှဖြစ်မယ်မွေးလာရရဲ့ခရိယံဆိုတဲ့စင်းအောင်မှရှိရင်လေသင်ခရစ်တော်ရခြင်းမှရမယ်ဒါပေမဲ့ဖယားကသင်ကိုမနေ့တနေ့မှကြံစီရှိတာမဟုတ်ဘူးအမိဝမ်းထဲမှာတည်းကသင်အတွက်ဖယားသခင်အကြံစီရှိတယ်ဟာလေလုယာပေါ်လူကဒီလောက်ပြောတာဒါပေမဲ့ကျမ်းစာမှာဆက်ကြည့်ရင်တော့ဘလောက်အထိပြောလဲဆိုဟိုးကဘာဦးတဲ့ကဘာဦးကပင်တဲ့အသက်စာဆောင်စည်ရင်ထဲမှာကျွန်တော်တို့ဖယားထည့်ထားတယ်ဟာလေလုယာအဲ့တော့ကဘာဦးထီတော့မသွားတော့ဘာဦးထီလာအမိဝမ်းအဲ့တော့ဒီနေ့ပြောမယ်မကြာခဏကျွန်တော်တို့ဟာအာလူပြိုကြီးတွေအပြိုကြီးတွေလူပြိုကြီးပေါ့အထူးသဖြင့်လူပြိုကြီးတွေတွေ့လို့ရှိလို့ရှိရင်ဟာနိုင်ရုံမတွေ့သေးဘူးနော်အဲပြောမယ်ပြောမယ်ကျွန်တော်တို့ကနိုင်ရုံခင်မဟုတ်ဘူးကျွန်တော်ဇနီးတယ်ကိုကျွန်တော်နိုင်ရိုးထုတ်ပြီးဖန်ဆင်းတာမဟုတ်ဘူးအဲ့လိုပြောရင်ဟာဆရာယူရတန်ဆို3ချောင်းထုတ်တာလားဆရာယူရတန်3ယောက်ရတယ်လေတော့ဟဲဆရာယူရတန်3ချောင်းထုတ်တာလားနိုင်ရိုး3ချောင်းထုတ်တာ3ယောက်တော့ရတယ်အာဒံကိုကြီးစွာသောအိတ်ချင်းနဲ့အိတ်စေပြီးတော့မှအာဒံရဲ့နိုင်ရိုးကိုထုတ်ပြီးတော့ဧဝကိုဖြစ်စေတယ်ဆိုတာအာဒံနဲ့ဧဝတော်တော်ဟုတ်တယ်ကျွန်တော်တို့ကနိုင်ရိုးမဟုတ်ဘူးကျွန်တော်တို့ကပရိသေတွေအားဖြင့်ဘုရားသခင်ဖန်ဆင်းခြင်းဖြစ်တယ်အာမင်အဲ့တော့ကျောင်းပရိသေတွေဖြတ်ချတာတို့ပရိသေတွေတားဆီးတာတို့ကျွန်တော်စန့်ကျင်တာလေမဖြစ်လို့လေဒီပရိသေတွေသည်ဖယားသခင်ရဲ့အကြံစီဖြစ်တယ်အ
ဲ့ဒါကြောင့်ကျွန်တော်တို့သဘောမတူနိုင်ဘူးဒါကို agree မလုပ်ဘူးအဲ့တော့ကျွန်တော်တို့ကိုဖယားဘယ်တော့ရေအကြံစီရှိလဲအမိဝမ်းနေမှာတဲ့ကဖယားသခင်အကြံစီရှိတယ်ဒါကြောင့်သင်ကမနေ့တနေ့မှာယေရှုတော်ခံရတာမဟုတ်ဘူးအမိဝမ်းနေမှာတဲ့ကယေရှုတော်ကိုခံရတော်သူဖြစ်တယ် hallelujah အဲ့တော့ရှမွေလာတို့ပေါလုတို့မှအမိဝမ်းနေကြတဲ့ဖယားရွေးရတာမဟုတ်ဘူးဖယားအကြံစီရှိတာမဟုတ်ဘူးဒီနေ့ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းအမိဝမ်းထဲမှာကလေးကဖယားသခင်အကြံစီရှိပါတယ်အာမင်အဲ့ဒီရှမွေလာဟာပရောဖက်ဖြစ်တယ်ရှမွေလာပါလေဓမ္မဟောင်းရဲ့သဘောမှာပရောဖက်ဆိုတာဖယားပြောတာကိုနားထောင်ပြီးတော့ဖယားပြောတာကိုခံယူပြီးတော့မှနောက်တစ်ယောက်ကိုတခြားသူတွေကိုပြန်ပြောရတယ်အဲ့ဒါ prophet ဓမ္မဟောင်းမှာတော့ဖယားကလူတိုင်းကိုမပြောဘူးသူပြောချင်တဲ့လူကိုရွေးခေါ်ပြီးတော့ပြောတယ်ဥပမာမောရှေဆိုရင်မောရှေလောင်မောရှေကိုတောင်ပေါ်ခေါ်တယ်တောင်ပေါ်ခေါ်ပြီးတော့ဖယားကပြောတယ်မောရှေကခံယူရတယ်ခံယူရတယ်ပြီးတဲ့အခါကျတော့မောရှေသွားမင်းလူမျိုးတွေကိုပြန်ပြောအာမောရှေကပြန်လာပြီးပြောဥပမာဟေရှာယလောင်ဣရှာယဘုရားခေါ်ခေါ်ပြီးတော့ပြောတယ်ဣရှာယဘုရားပြောတော်ကြီးခံယူပြီးတော့ကဲသွားပြန်ပြောပြန်ပြောอ่ะယေရမိဒီတိုင်းပဲယောနဒီတိုင်းပဲကျမ်းစာတွေကပရောဖက်တွေကိုကြည့်တဲ့အခါမှာဘုရားပြောတာကိုခံယူပြီးတော့ဘုရားပြောတာကိုကြားပြီးတော့ပြန်ပြောရသောသူကိုပရောဖက်လို့ခေါ်တယ်အာမင်ပရောဖက်ဆိုတာဘုရားစကားကြားပြီးတော့ပြန်ပြောရသောသူ Prophet ဆိုတာပါလေဘုရားစကားကိုကြားပြီးတော့ပြန်ပြောရသောသူဒီနေ့ဓမ္မသစ်ကာလမှာကြတော့ဘုရားကယုံကြည်သူတိုင်းနဲ့အတူရှိသောဘုရားဖြစ်တယ်ယုံကြည်သူတိုင်းကိုစကားပြောသောဘုရားလည်းဖြစ်တယ် Hallelujah အဲ့တော့ဒီနေ့ဓမ္မသစ်ကာလမှာသင်နဲ့ကျွန်ုပ်ဟာဘုရားစကားကိုကြားနိုင်လားကြားခွင့်ရှိလားကြားလားအာမင်ကြားခွင့်ရှိလားကြားနိုင်လားကြားလားဆိုတော့မကြားဘူးကျော်လေဤနော်ဆရာတို့ရောဘုရားသခင်ကပြောတယ်နော်ကျွန်တော်တို့မပြောပါဘူးဘုရားကနီလံမျိုးစုံနဲ့စကားပြောတော့ဘုရားဖြစ်တယ်တင်ချမ်းစာဖတ်နေရင်အဲ့ဒီချမ်းစာတွေကလည်းပြောနိုင်တယ်။တင်ဒီမှာလာပြီးတော့နားထောင်ခံယူရင်းနဲ့ဆရာတရားယောက်ကပြောလိုက်တဲ့နှုတ်ကပတ်တော်အပြင်လည်းဖရာအသင်းကိုပြောနိုင်တယ်အာမင်။အာလမ်းမှာသွားနေရင်းနဲ့အဖြစ်ပြက်တစ်ခုတည်းကနေလည်းဖရာကပြောနိုင်တယ်။နောက်ဆုံးအာရုပ်ရှင်ကြည့်ရင်းနဲ့တော့ပြောနိုင်တယ်အာမင်။ကြည်ကြည်ထူးလေ။ဟာဒါအကျိုက်ဆုံးပဲဒီနေ့ဆရာဝင်ကတည်းကဒါအကျိုက်ဆုံးပဲ။ဟာလို့ရုပ်ရှင်ကြည့်ရင်းနဲ့တော့ဖရာကျွန်တော်ပြောမယ်ပြောမယ်ရုပ်ရှင်သဘောကျတယ်မလားအာဒီခီးစင်မှာအဲ့လိုပဲကျွန်တော်နဲ့ခင်တဲ့ဇနီးမောင်နှံလေးနှစ်ယောက်နဲ့ကျွန်တော်ဟို Lion King တတ်ချီကြနော်ဒီမှာအာရန်ကုန်မှာကြည့်တော့ကျွန်တော်ကခီးမှာအေးဟာကျွန်တော်မိသားစုတွေကလည်းဟာတို့ကလည်းရုပ်ရှင်တွေကြည့်တယ်ပါညာ Facebook မှာ post စီတင်တော့အေးပေါ်လေးနင်တော့လည်းကြည့်ငါလည်းအားကြမခံပြန်ကြည့်မယ်တမီးလည်းအပြိုင်ပေါ့ဟုတ်လားအဲ့ဒါရုပ်ရှင်ကြည့်မယ်ဆိုတော့ဟိုကျတော့ Lion King ရှိတယ်ဆိုတော့ Lion King ဝင်ကြည့်ရအောင်ပေါ့ဘာမှမဟုတ်ကြည့်တာပေါ့ကြည့်လဲကြည့်ပြီးတော့ပြန်ထွက်လာတဲ့အခါငါဒီရုပ်ရှင်ကိုတအားသဘောကျတာပဲလို့ဆိုတော့ကျွန်တော်ခေါ်သွားတဲ့ဇနီးမောင်နှံတွေကဟိုကလေးမလေးဟာသမီးရတဲ့ဆရာကိုရုပ်ရှင်ခေါ်ပြတော့အားနာနေတာတဲ့ဆရာမချိုက်မှစိုးနေတာတော်ပါသေးရဲ့ဆရာချိုက်လို့တဲ့မချိုက်တယ်လို့ဒါပေမဲ့ကျွန်တော်ကဘာလို့သဘောကျလဲဆိုတော့အဲ့ဒီရုပ်ရှင်ကြည်ရင်နဲ့ကျွန်တော်ဖွင့်ပြခြင်းခံစားရလို့အာမင်ရုပ်ရှင်ပြောမယ်နော်အဲ့တော့မနော်ရုပ်ရှင်ဆိုနည်းနည်းကြားတယ်တနာကြီးခွဲတော့ကြားမယ်တော့လူတို့ရှင်းပြောမယ်ဆိုဒီဟိုချင်းသေးရချင်းသေးလေးရပေါ့လေသူကသူ့ဘဝကိုမေ့ပြီးနေနေတာသူ့ဘဝကိုနေမေ့ပြီးတော့နေနေတဲ့အရာကိုတယောက်ကလာခေါ်ပြီးတော့မင်းအဖေမသိဘူးလို့ပြောတဲ့အခါသူကဟာပမာလေးတဲ့ဒါလည်းပြမယ်ခေါ်သွားဘယ်ကိုခေါ်သွားလဲဆိုရေကန်ကိုခေါ်သွားသူချီတော့ရေကန်ထဲမှာသူ့ကိုယ်သူပဲမြင်ရတာအဲ့အဲ့ဒီအချိန်မှာသူ့ကိုခေါ်သွားတဲ့သူကဘာပြောလဲဆိုတော့မဟုတ်ဘူးတဲ့မင်းဖေကမင်းအแทမှာအသက်ရှင်နေတယ် He is living you လို့ပြောတယ်
ကျွန်တော်ကနားထောင်တယ် he is living you ဆိုတာယေရှုကငါ့အထဲမှာအသက်ရှင်တာအာမင်အဲ့ဒါကိုသူကမြင်သွားပြီးတော့မှပြန်လာတဲ့အခါကျတော့အဲ့ဒီချင်းသေးလေးကအစာတော့ကဒါပါတော့မင်းဘယ်သူလဲငါဇော်သူလင်းမင်းဘယ်သူလဲငါဇော်သူလင်းဒါပေမဲ့ငါဘာမှမဟုတ်ဘူး I'm nobody ငါဘာမှမဟုတ်ဘူးငါဘာမှမဟုတ်ဘူးသူတို့များများပြောတာဒါပေမဲ့အဲ့ဒီဟာကိုမြင်ပြီးတော့မင်းအဖေမသေးဘူးမင်းအထဲမှာအသက်ရှင်နေတယ်လို့မြင်ပြီးတော့ပြန်လဲပြန်လာရောသူပြောတာပြောင်းသွားတယ်အပြောလဲဆိုတော့ထားပါတော့ခဏတော့လို့မင်းဘာသူလဲငါဇော်သူလင်းမင်းပါလဲဖယားသားဟာလေလုယာငါဘသူရဲ့သားဆိုတော့သူအဲ့မှာသိသွားပြီးတော့မှအာဖယားငါ့ကိုဒီလိုမျိုးနေဖို့မဟုတ်ဘူးပဲငါ့ကိုဟိုဘက်မှာဘယင်လို့ဖို့ခွဲခံထားတာပဲဆိုတော့သူအမြင်ပြောင်းသွားတယ်ဆိုတော့ကျွန်တော်ကြည့်ပြီးတော့ဩငါတို့တွေလည်းတခါလေလောကကြီးထဲမှာကိုယ့်ရဲ့ identity ပျောက်ငါဘာမှမဟုတ်ဘူးဒီလိုပဲဒီလိုပဲတနေ့တနေ့ဘာစကားတိုးစီးနေတာပါမဟုတ်ဘူးဘာစကားတိုးစီးနေလဲသင်ကဖယားသားဖြစ်တယ်ဟာလေလုယာအဲ့တော့ပြောချင်တာဖယားနီလန်းမျိုးစုံနဲ့စကားပြောတယ်အဲ့တော့ဓမ္မသစ်ကာလမှာဖယားကယုံကြည်သူတိုင်းကိုစကားပြောတယ်ဒါကြောင့်ကျွန်တော်ကဖယားစကားကြားနိုင်လားကြားခွင့်ရှိလားကြားလားကြားဖို့လိုတယ်အဲ့တော့သင်ကဖယားပြောတာကိုကြားပြီးတော့ခံယူပြီးတော့နောက်တစ်ယောက်ကိုပြန်ပြောနေရင်သင်ကိုယ်တိုင်ပရောဖက်ဖြစ်တယ်အာမင်သင်ဘေးရလူကိုပြောသင်ဟာ prophet ဖြစ်တယ်အာမင်ဒီခေတ်က prophet တွေကတအားပေါ်လာနော် online မှာမှုလို့ပေါ့တကြဖို့၃ယောက်ဟိုဘယ်ဘယ်ဟာဟိုကပေါ်လာမယ်မီးဒီမှာပေါ်လာမယ်မီးနော်ပြီးခဲ့တဲ့ January လုံးကကျွန်တော်ဥရောပသွားတော့ဒိမ့်မမှာအဲ့ဒီအိမ်တိမ်ုံသွားတဲ့အခါကျွန်တော်ခေါ်သွားပြီးတယ်အကောင်မောင်ကြီးခေါ်သွားပြီးတယ်တယောက်ကဘာပြောလဲဆိုတော့ဆရာတဲ့ဆရာရှေ့မှာတဲ့ prophet အဖွေကအဲ့ဒီအိမ်ကိုသွားတယ်တဲ့အဲ့အိမ်ရောက်တော့တဲ့အဲ့ဒီအိမ်မှာရှေးဟောင်းဘိုးစင်ပုံစက်ကလက်ဆင်ကန်းခဲ့တဲ့အမွေပေးခဲ့တဲ့ရှေးဟောင်းခုံကြီးတစ်လုံးကိုတဲ့အဲ့ဒီမှာနတ်ဆိုးထိုင်နေတယ်ဆိုလို့တဲ့မိရှို့ပလိုက်တယ်ဘာပြောပြကျွန်တော်နားထောင်ပြီးတော့ဟာနှမျိုးစရာကြီးဟောဆိုတော့ရှေးဟောင်းပစ္စည်းဆိုတော့ရောင်းစားရင်ပတ်စံများကြီးရမှာလေနော်အော်မရောင်းလိုက်ပြီးတော့ဒီကမိမောင်ရဲ့ကလေးတွေပါများလှူလိုက်လို့ရတော့အများကြီးအကျိုးရှိမှလေနော်ပြိုးကင်းတွေပါလှူသိပ်ကောင်းမှာတော့မဥကမိရှုပ်ပလိုက်တယ်ဆိုနှမျောစရာရောတော့မှာပြိုးကင်းတွေအားလုံးဓာတ်ပေါက်ချွေးလိုက်တယ်ဆိုနည်းနည်းချားကောင်းတော့ဥကမိရှုပ်ပလိုက်နှမျောစရာကြီးရှေးအောင်ပစ္စည်းမိရှုပ်ပလိုက်နှမျောစရာကြီးအဲ့ဒါနဲ့ခဏနေတော့ကျွန်တော်ပြောတယ်ငါလဲအဲ့ဒီအိမ်ရောက်ရင်နောက်တစ်လုံးထပ်ရှုပ်မယ်လို့အဲ့ဒါနဲ့ကားမောင်းလေလို့ကလေဆရာဘာရှုပ်မှာလဲအဲ့အိမ်ရောက်သွားရင်ငါကြည့်လိုက်မယ်ပြီးရင်ပြောမယ်နတ်ဆိုးကဟိုခုံမိရှုပ်လိုက်လို့ဒီဘက်ခုံမှာပြောင်းထိုင်နေတာတွေ့တယ်အနောက်တလုံးရှုပ်သူကအဲ့ဒါနဲ့စဉ်းစားတော့အေးဆရာပြောတော့ဟုတ်တယ်နော်ဟုတ်တယ်မိရှို့တာပြဿနာရဲ့အရင်းမြစ်မဟုတ်ဘူးထားလိုက်ပါတော့ကျွန်တော်ကကြည့်တယ်ဟေးဟာဟိုပန်ကာမှာနတ်ဆိုးရှိပါလားအဲ့ပန်ကာဖြုတ်မိရှို့ဟိုဘက်တလုံးကူပြီးနေမှာပေါ့ဘာခက်လို့လဲအဲ့တော့ပန်ကာဖြုတ်ပြီးတော့မိရှို့တာပြဿနာရဲ့အရင်းမြစ်မဟုတ်ဘူးကျန်းစာထဲမှာမိရှို့တာပါလားဆိုရင်မိရှို့တာပါတယ်အဲ့မဲ့အဲ့ဒါဘာတွေကိုမိရှို့တာလဲဆိုတော့နတ်ဝိဇ္ဇာအတ္တသမားကနတ်ဆရာပေါ့နတ်ဆရာ तू ပြောင်းလဲလာပြီးတဲ့အခါ तू သုံးခဲ့တဲ့ဒီနတ်ဝိဇ္ဇာကျမ်းနေဒါတွေကိုမိရှို့ပလိုက်တာသဘောကတော့ဒီအတ္တပညာတွေကမှားတယ်မဟုတ်ဘူး तू မြင်သွားတယ်ထားထားရင်တခြားလူတွေကဖတ်ပြီးတော့ဆက်လုံနေမှာဆိုလို့တခါလေးရှင်းလိုက်မယ်ဒါကိုမိရှို့တာနတ်ဆိုးရှိလို့မိရှို့တာမဟုတ်ဘူးကပညာရက်ကိုရှင်းပလိုက်တာတမန်တော်ဝတ္ထုမှာပါတယ်အဲ့တော့ဒီနေ့ကမကြာခဏဟာဟိုမှာနတ်ဆိုးရှိတယ်ဟိုအယုတ်မှာဟိုအကောင်မှာရှိတယ်ဖြုတ်မီးရှို့လွယ်လွယ်လေးပဲနတ်ဆိုးနေရာစဉ်းစားမင်းဒီဟာဖြုတ်ငါဟိုဘက်ပြောင်းနေမှာပေါ့ခုနကပြောတယ်ဟေးကလထိုင်မှာဒီနတ်ဆိုးထိုင်နေအဲ့ကလထိုင်မီးရှို့ကျွန်တော်ကနတ်ဆိုးဆိုငါဟိုဘက်တလုံးပြောင်းထိုင်မှာပေါ့ဒါပဲအဲ့တော့ကျွန်တော်ပြောတယ်ငါရောက်ရင်ငါနောက်တလုံးထပ်ရှို့မယ်ဒီလိုပြောတာနော်အဲ့ဒါလည်းဒိမ့်မှာမှာခဏနေရောနော်ဝေးကိုကူရောအော်ရောက်တော့ကျွန်တော်လာချူတဲ့သူပဲသူပဲအဲ့ဒီကျွန်တော်ရှေ့ရသွားတယ်အဲ့ဒီ prophet အဖွဲ့ကိုလည်းသူပဲချူတာဆိုတော့သူကပြောတယ်ဆရာတဲ့ကျွန်တော်ကတော့ရောက်တာနဲ့တဲ့သူတို့သတိပေးထားတယ်တဲ့နော်ဝေးရဲ့ဥပဒေကကိုချန်ရဲ့အမိုက်တောင်ကိုမီးရှို့လို့မရဘူးမီးရှို့ရင်ရဲချက်ချင်းလာတယ်အဲ့တော့အဲ့ prophet အဖွဲ့ရောက်လာတဲ့အခါသူကပဲချူပေးတာဆိုတော့ကျွန်တော်သတိပေးလိုက်တယ်တဲ့နော်ဝေးမှာတော့မီးမရှို့နဲ့တော့ရဲဖမ်းမယ်နော်ဝေးမှာမရှို့ဘူးနတ်ဆိုးလည်းမတွေ့ဘူးဆ
ဟိုတလုံးတော့အင်တာနက်မှာခစ်ထားတယ်ဟိုတောင်တကုံကနတ်ပူးတဲ့ကောင်မလေးလို့ဖြစ်နေတာဟောအခဏနေပူးပြန်ပြီဗမာတတ်ပြီးတော့မြုပ်ထားပါတယ်ဘာညာဟာရဲတွေနဲ့ဟလားရက်ွက်လူကြီးတွေသွားချိမရှိဟလားအာပူးပြန်ပြီဗမာရှိပါတယ်သွားချိမရှိနောက်ဆုံးကျတော့စဲ့ယုံကလူကသတင်းစာရှင်းလင်းပွဲလို့နောက်တစ်ခါပူးရင်ရဲနဲ့ဖမ်းမယ်ဆိုအဲ့ကလေးမပူးတော့ပြီးသွားဆိုတော့ဟောမကြာခဏကျွန်တော်တို့ခရိယန်အတိုင်းဝဲနေပါလေဟလားပရိုဖက်ဟလားအာတခါလေရှေ့ပြစ်ကိုတည်ကျင်းရတာနဲ့အာဘေဒင်လိုလိုလက္ခဏာလိုလိုစီးပွားရေးတွေချီးပွားရေးတွေကျမ်းစာတွေကပရောဖက်တွေအဲ့လိုမဟုတ်ဘူးကျမ်းစာတွေကပရောဖက်ကဖျားစကားကိုကြားပြီးပြန်ပြောတော်သူဖြစ်တယ်ဟာလေလုယာလေးလာချီးတဲ့အခါသူတို့ပြောချင်တိုင်းလဲပြောလို့မရဘူးနော်လာမေးတိုင်းပြောနေတာမဟုတ်ဘူးလာမေးတိုင်းပြောနေတာမဟုတ်ဘူးဖျားပြောလာမှပြန်ပြောတာဘီရင်လိုလက္ခဏာလိုလိုပြောနေတာမဟုတ်ဘူးအချိန်တိုင်းလာပြီးတော့ဟာလှုပ်ဆမ်းမအောင်ဘာဟိုမှာစီးပွားရေးလုံးမလို့ချိပေးစားအဲ့လိုမဟုတ်ဘူးအဲ့တော့နားလေဘူးကဓမ္မသစ်ကာလမှာတော့ယုံကြည်သူတိုင်းပရိုဖက်ဆိုတာဖယားစကားချာပြီးတော့ပြန်ပြောရတော်သူအာမင်ပရိုဖက်ဆိုတာဖယားစကားချာပြီးတော့ပြန်ပြောရတော်သူအဲ့တော့သင်ဒီလိုစနေနေ့ညနေတနင်္ဂနွေနေ့မနေ့ကိုယ်ကချင်းလာတယ်။လာရင်နဲ့သင်ဖျားစကားသင်အသက်တာတွေမှာချားနိုင်တယ်။ဒါမှမဟုတ်နေ့စဉ်သင်ကိုယ်တိုင်နှုတ်ကပတ်တော်ကိုဆင်ခြင်ရင်းနဲ့လည်းဖျားစကားချားနိုင်တယ်။ကျွန်တော်တို့တရားဟောဆရာတွေထဲမှာတကယ့်အဖြစ်အပျက်တစ်ခုရှိတယ်။အဲ့ဒီတရားဟောဆရာအမျိုးသမီးလေးတယောက်ကိုသဘောချတော့လူကြီးမိဘတွေနဲ့သွားပြီးတော့တောင်းတာပေါ့။တောင်းတာမျိုးသမီးလေးရဲ့မိခင်ကလည်းအဲ့ဒီမျိုးသမီးရဲ့မိခင်ကလည်းဒီလိုပဲခင်မနေတာပဲဘုရားဘုရားဘက်မှာဆေးအားချီးတဲ့သူပဲ။ညာလေသူစိတ်ထဲမှာလည်းဩသူသွားတောင်းရင်တော့သူသမီးနဲ့တော့ပြီးစားလိမ့်မယ်ပေါ့လေ။သဘောတူလိမ့်မယ်လို့သူလည်းမျှော်လင့်ပြီးတော့တောင်းတာ။လူတွေကဆရာတွေဟောတဲ့တရားပဲသဘောကျတာ။ဒါပေမဲ့အဲ့ဆရာနဲ့ပြီးစားမယ်ဆိုမချိုက်ဘူး။တကယ်ကိုတွေ့ပါတကယ်ကိုတွေ့ပါဆရာဝင်ကတော့တားသဘောကျတာပဲအဲ့ဆရာတို့သမီးကိုလာကြရင်တော့မကြိုက်ဘူးဘာလို့ဆိုတော့မြန်မာပြည့်အတွေ့အခေါ်တုံးစံသမီးရဲ့တရားဟောဆရာနဲ့ယူနေဒုက္ခရောက်မှာပေါ့အဖေတို့ထောက်ပံ့နေရမယ်ဟုတ်လားဆရာတရားနဲ့ယူပါဆိုသူလည်းအဲ့လိုဖြစ်တာပါသူလည်းအဲ့လိုဖြစ်တာပါဆိုတော့သူ့ကိုတော့သဘောကျတယ်ပဲတကယ်တမ်းအန်တီသမီးကျတော့လိုချင်တယ်ပြောတဲ့အခါမပေးစားချင်အဲ့အဲ့ဒီကတနေ့ပါအဲ့အဲ့လိုသူ့ကိုလာတောင်းတာပေါ့လေတောင်းတဲ့အခါကျတော့သူကဟာရုတ်တရက်ဆိုတော့လေဒဲအင်းညင်းမို့ကလည်းခက်တယ်လေအဲ့စဉ်းစားပြေးမဲ့ဘာညာပြောတော့အမှန်တော့ဒီသမီးကိုတရားဟောဆရာနဲ့လုံးဝမပေးစားခြင်းဘူးဆရာဝန်ကြီး engineer တွေအဲ့လိုပေါ့နော်တတိဘာညာနဲ့အဲ့လိုပေးစားခြင်းတာဆိုတော့အခုကတရားဟောဆရာလာတောင်းတော့ဟာခင်ကလည်းခင်တော့ညင်းရခက်ပြီးတော့ဒါပေမဲ့ဒဲတော့မညင်းလိုက်ဘူးပေါ့လုံးလုံးစစ်စကားလောက်အောင်ပြောတော့ဒါပေမဲ့စိတ်ထဲမှာလုံးဝမပေးစားခြင်းဘူးတရားဟောဆရာနဲ့အဲ့လိုနေနေတယ်အိမ်မှာရေတုံကင်နှိပ်တဲ့အခါရေတုံကင်ချော်ပြီးတော့မင်းစီကိုဒုံးဆိုရိုက်မိတယ်။မပြစ်တာလည်းမသိဘူးဆိုတဲ့စိတ်မှာတဲ့။မစဉ်းစားမိလို့ဆိုလေ။ဟိုဆရာလာတောင်းတာမပေးမိလို့လို့ခံစားတယ်။အဲ့ဒါလေ။လာတောင်းတဲ့လူကြီးကိုဟိုဆရာတော့ကိုဟိုဆရာတော့ကိုငါသမီးနဲ့ပေးစားမယ်။ပေးစားလိုက်။ဟာလေလုယာ။အဆင်ပြေသွား။ပြောချင်တာကဖယားကနီလန်းမျိုးစုံတဲမှာတင့်ကိုစကားပြောနိုင်ပါကျန်သာဖိုင်းနေလဲပြောနိုင်တယ်လမ်းမှာသွားရင်လည်းပြောနိုင်တယ်အတွေ့အကြုံတွေလည်းပြောနိုင်တယ်ဖြစ်ပျက်တွေလည်းပြောနိုင်တယ်ဒီလမ်းမျိုးစုံကနေပြောနိုင်တယ်အိမ်မက်တွေအားဖြင့်လည်းပြောနိုင်တယ်အဲ့လိုပြောလို့စွတ်လည်းမအိပ်နေကြနဲ့ဟုတ်ကျွအိပ်တဲ့ဘက်ကိုစိတ်ရောက်သွားဟာဆရာပြောတယ်ရှော့ရှော့လို့မဟုတ်ဆိုအိမ်မက်ထဲမှာဉာဏ်ပညာရသွားတာအလုပ်ဖြစ်သွားတယ်ပြများအိပ်ရမယ်အဲ့လိုပြောတာမဟုတ်ဘူးနီလမ်းမျိုးစုံနဲ့စကားပြောနိုင်တယ်အဲ့တော့ဒီနေ့ဓမ္မသစ်ယုံကြည်သူဟာသင်သက်တာထဲမှာနီလမ်းမျိုးစုံနဲ့ဖရားစကားချားနိုင်တယ်သင်ကြားရတဲ့ဖျားစကားကိုသင်ကနောက်တယောက်ကိုပြန်ပြောနေအဲ့ဒီနှုတ်ကပတ်တော်နဲ့သင်ကနောက်တယောက်ကိုပြန်ပြီးတိဆောက်ပေးနေရင်သင်ကိုယ်တိုင်ပရောဖက်ဖြစ်တယ်အာမင်ကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး14မှာဒီလိုပြောတယ်ငယ်တကျွန်တော်ဖတ်ပြီးတော့လည်းဖတ်အောင်ချစ်ချင်းမေတ္တာကိုမိအောင်လိုက်ကြလော့ဝိညာဉ်စုကျေးဇူးတို့ကိုအလွန်အလိုရှိသည်တွင်
ပရောဖက်ပြုရသောအခွင့်ကိုသာ၍လိုချင်သောစိတ်ရှိကြလော့အရင်ဆုံးချစ်ချင်းမြတ်တာကိုမိအောင်လိုက်ပါလို့ဘာအောင်မိအောင်လိုက်အောင်လဲအဲ့ဒါဖရာရဲ့မြတ်တာကိုမိအောင်လိုက်ခိုင်းတာတနည်းအားဖြင့်ဖရာကိုချစ်နေသောသူဖရာကိုချစ်နေသောသူပြီးမှဝိညာဉ်စုကျေးဇူးတွေကိုလိုချင်ပါအဲ့တော့ဖရာကအရင်ဆုံးသူ့ကိုချစ်နေတဲ့လူဖရာကိုချစ်ပြီးတော့ကိုးကွယ်နေတဲ့သူဖရာကိုချစ်ပြီးတော့အလှူငွေပေးသောသူဖရာကိုချစ်ပြီးတော့ကိုးကွယ်ခြင်းကိုလာသောသူဖရာကိုချစ်ပြီးတော့ဖရာအတွက်အစီခံသောသူအဲ့လိုမျိုးဖရာကလိုချင်တယ်အာမင်အဖြစ်လို့လဲဆိုတော့မဟုတ်ရင်ကျွန်တော်တို့ကဖရာပေးတဲ့အရာနဲ့အလွဲသုံးနိုင်တယ်ဖရာကိုချစ်တဲ့စိတ်အားနဲ့သဘောတရားကဥမာကျွန်တော်တို့ကငယ်ငယ်တုန်းကအဖေစီကနေចောင်းသွားကနေမဟုတ်ဘူးတောင်းတယ်အဲ့ဒီမို့ဘို့ဆိုဖေကမို့ဘို့ပေးတယ်ပေးနေတာចောင်းကောင်းကောင်းတဲ့နော်ចောင်းမပြေးနဲ့နော်ဒီမို့ဘို့ကမင်းចောင်းမှာသုံးနော်ဟုတ်ကဲ့လို့ပြောပြီးတော့ထွက်လာဒါပေမဲ့အဖေပြောသလိုចောင်းမရောက်ဘူးတခြားရောက်တာလေအဲ့တော့အဖေပေးတဲ့မို့ဘို့ကိုယူပြီးတော့မှာအဖေပြောသလိုចောင်းမှာမသုံးမင်းနဲ့ရုပ်ရှင်သွားကြည့်ပါညာဒီလိုတွေလောက်တာအကယ်၍အဖေကိုချစ်တဲ့စိတ်သာအားကြီးရင်အဖေကသားရေရောဒီမှာမင်းတို့မဟုတ်ဘူးចောင်းမှာမင်းသုံးအောင်ចောင်းသွားတော်လို့ပြောရင်အဖေပြောတဲ့အတိုင်းဖြစ်မှာအဲ့တော့အဖေပြီးတဲ့မဟုတ်ဘူးကိုယူပြီးတော့အဖေပြောတဲ့အတိုင်းဖြစ်မယ်အဲ့ဒါအဖေကိုချစ်တဲ့စိတ်အားကြီးအခုအဖေကိုချစ်တဲ့စိတ်မရှိတဲ့အတွက်အဖေပြီးတဲ့မဟုတ်ဘူးကိုယူပြီးတော့အဖေပြောတဲ့အတိုင်းចောင်းမရောက်ဘူးတခြားရောက်သွားတာအဲ့တော့အဲ့ဒီလိုဖြစ်မှာဆိုလို့အရင်ဆုံးဖះကိုချစ်နေတော်သူအာမင်ဖယောင်းချစ်ပြီးတော့မှဝိညာဉ်စုကျေးဇူးတွေကိုမှန်ကန်စွာအသုံးချတော်သူဒီလိုပြောတယ်အဲ့တော့ဝိညာဉ်စုကျေးဇူးတွေမှာတဲ့ပရောဖက်ပြုရသောအခွင့်ကိုတာ၍လိုချင်ပါဆိုအောင်နားလေးကျွန်တော်ဆက်ဖတ်မယ်ကျမ်းစာလိုက်ဖတ်ပါအချောင်းမူကအခြားသောဘာသာစကားအဖြစ်ပြောတော်သူသည်လူတို့အားမပြောဖယားသခင်အားပြော၏သူဤစကားကိုအဘယ်သူမျှနားမလဲနည်းနည်းသောအရာတို့ကိုဝိညာဉ်တော်အားဖြင့်ပြော၏ပရောဖက်ပြုသောသူမူကားတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းအလို့ငါလူတို့အားဟောပြော၏အခြားသောဘာသာစကားအားဖြင့်ပြောသောသူသည်ကိုယ်ကိုယ်သာတိဆောက်၏ပရောဖက်ပြုသောသူမူကားအသင်းတော်ကိုတိဆောက်၏အဲ့တော့ဒီနေရာမှာအခြားသောဘာသာစကားပြောတဲ့လူဟာတဲ့လူအချင်းချင်းပြောတာမဟုတ်ဘူးတဲ့သူနဲ့ဖျားနဲ့ပြောတာတဲ့အဲ့ဒါကြောင့်ねအဲ့ဒီလူပြောနေတာကိုမင်းသွားနားထောင်ရင်ねမင်းနားလည်မှာမဟုတ်ဘူးတဲ့ဒါကသူနဲ့ဖះနဲ့ပြီးတော့မှအခြားသောဘာသာစကားပြောတဲ့လူဆိုတာတဲ့ကိုကိုကိုတီဆောက်တာပရောဖက်ပြုသောသူကတော့အသင်းတော်ကိုတီဆောက်တယ်လို့ပြောတယ်အာမင်မကြာခဏကျွန်တော်ရဲ့ပတ်ဝန်းကျင်မှာအခြားသောဘာသာစကားပြောတယ်ဆိုတဲ့လူတွေနားကိုကျွန်တော်ရောက်ရင်သူတို့ဘာတွေပြောနေလဲဆိုတော့ကျွန်တော်နားမလည်ကျွန်တော်ကိုယ်တိုင်ပြောပါတယ်ကျွန်တော်ပြောနေတဲ့အချိန်မှာခင်ဗျားအနားရောက်လာရင်ဟာဆရာဘာတွေပြောနေတာလဲလို့ခင်ဗျားထင်ပါပဲဒါပေမဲ့အဲ့ဒါကျွန်တော်နဲ့ဖះနဲ့နားလည်လို့အောင်ပြောရရင်ကျွန်တော်သမီးကြီးမွေးပြီးတဲ့အချိန်မှာတလလောက်အရွယ်မှာမနဲ့၄နာရီကျွန်တော်နိုးရင် तू ကလည်းနိုးတယ်အဲ့တော့အစောကြီးနိုးတယ်ပြီးတော့ညမှလည်းခလေးကအဲ့ဆိုကျွန်တော်အရင်နိုးတယ်အဲ့ဒါကလည်းငယ်သေးတယ်ဆိုတော့နည်းနည်းနိုးစရာရှိသေးတယ်ထုံးစံတိုင်းပေါ့ဟိုသက်ဦးအယူလို့ပြောတယ်မလားကျွန်တော်နည်းနည်းယူတာပေါ့အဲ့ချင်းနော်သမီးဦးဆိုတော့လူကျင်သားတော့သားသမီးမွေးလာလို့လည်းချစ်တာပဲချစ်လို့မဟုတ်ဘူးနော်သက်ဦးဆိုတော့နည်းနည်းယူတဲ့အချိန်ပေါ့အဲ့ဆိုဟာထားကြည့်အနီးလဲဟိုဘာညာလို့လဲပေးလိုက်အကယ်သူနိုးစားတယ်ဆိုမှပဲအမေကိုခေါ်နိုးပြီးတော့အဲ့နိုးတိုက်လိုက်ပါညာအမနဲ့လေးနာရီကျွန်တော်နိုးတော့ချစ်ရင်သက်နိုးနေရောအဲ့လေအမေနိုးနေတယ်ဆိုတော့သူကအာကျွန်တော်သမီးကကျွန်တော်အောက်ကလေး
အမေနေရလေမိန်းကလေးလို့မပြောတော့ကီရတော့ဆိုတော့အဲ့လိုပြောရင် तू ကပြန်ပြောတယ်အဲ့ဒါကျွန်တော်ကပြော तू ကပြန်ပြောဒါပေမဲ့ကျွန်တော်သမီးကကျွန်တော်ပြန်ပြောနေတာဘာသာစကားတစ်ခုနဲ့ပြောနေတာတော့မဟုတ်ဘူးနော် तू ကဂူဂူခဲခဲပဲပြောတာဒါပေမဲ့ကျွန်တော်သိတယ်ဒါအဖေကိုတုံ့ပြန်နေတယ် तू ကျွန်တော်ကိုတုံ့ပြန်နေတယ်အဲ့ဒါကျွန်တော်တို့တားဖာချားမှာပဲတားဖာချားမှာပဲကျွန်တော်ပဲခံစားလို့ရတယ်ကျွန်တော်ပဲခံစားလို့ရတယ်သူအောက်ကနေဂူဂူကပြောတိုင်းအော်ငါ့ဟောငါသမီးကတုံ့ပြန်နေတယ်ကျွန်တော်ခံစားလို့ရဘေးအိမ်နေခံစားလို့မရဘူးလေဘာလို့ဆိုတော့မနေ့၄နာရီမှာကျွန်တော်တို့ဟာရောက်ကမရင်အပေါ်တက်ဖလေဒေါင်လေးမှာပရင်းမောက်ဖွင့်ပြီးတော့အဲ့လိုပြောတော့ဘေးအိမ်နေမအိပ်ရဘူးလေပြီးတော့မနေ့၄နာရီလေဆိုတော့ခဏနေတော့ဘေးအိမ်နေက complaint တက်ပြီလေကျွန်တော်ဇနီးတွေကိုပြောပြီလေဟဲ့လေနေ့ယောက်ျားဟိုတလမပြည့်တဲ့ကလေးနဲ့မနေ့၄နာရီဘာတွေထပြောနေတာတော့သူတို့ခံစားလို့မရဘူးကျွန်တော်တို့သားဖကြားမှာပဲခံစားလို့ရတယ်။အဲတော့အခြားသောဘာသာစကားပြောတယ်ဆိုတာသူနဲ့ဖျားနေကြမှာပဲ။သင်ပေးရသောနားထောင်ပြီးခံစားလို့ရမှာမဟုတ်ဘူး။ဒါမဲ့အဲ့ဒီအခြားသောဘာသာစကားပြောတာကိုယ့်ကိုယ်ကိုပဲတိဆောက်တာတဲ့။ပရောဖက်ပြုသောသူကတော့အသင်းတော်ကိုတိဆောက်တယ်။အဲ့ဒီပရောဖက်ပြုရတဲ့အမှုကိုတာ၍လိုချင်သောစိတ်ရှိပါလို့ပြောတယ်ဟာလေလုယ။အဲတော့ကျမ်းစာကဒီလိုပြောတယ်ထာဝရဖရာသည်အိမ်ကိုစောက်တော်မမူလျင်စောက်တော်သူတို့သည်အချင်းဤဖြစ်ကြ၏နော်ဆိုတော့ဒါကျွန်တော်တို့အိမ်အစ်စ်တွေပါတွေဝယ်ပြီးတော့ကျေးဇူးတော်ချီးမွမ်းတဲ့အခါတိုင်းမှာကျွန်တော်ကြားရတယ်ကျမ်းပိုက်ပေါ့နော်မသိရင်ဒီတိုက်ခန်းကိုသခင်ယေရှုရဲ့ contract စောက်သွားတယ်လို့လို့ပါလို့လို့ပေါ့နော်အော်ဤကွန်ဒိုထာဝရဖရာစောက်တယ်ဆိုတော့ဖရာက contract တိုက်လိုက်စောက်နေတာမဟုတ်ဘူးနော်အဲ့တော့အိမ်လို့ပြောတဲ့အခါတိုင်းမှာကျွန်တော်တို့ရဲ့အသက်တာကိုရည်ရွယ်တယ်။ငါဒီတကားရှင်မှာရောက်ရခောက်နေတယ်အဲ့ဒါလူအသက်တာကိုအိမ်နဲ့နိုင်ပြီးပြောတာ။ကြောက်ပေါ်မှာအိမ်ဆောက်တဲ့လူနဲ့တဲပေါ်မှာအိမ်ဆောက်တဲ့လူမိုးရွာတဲ့အခါမုန်တိုင်းလာတဲ့အခါရေစီးတဲ့အခါအာကြောက်ပေါ်ကအိမ်ပြိုတယ်တဲပေါ်ကအိမ်မပြိုဘူးအဲ့ဒါကျွန်တော်တို့ရဲ့အသက်တာကိုပုံဆောင်တာ။ဒါကြောင့်ထာဝရဖခင်အိမ်ကိုဆောက်တယ်ဆိုတာကျွန်တော်တို့ရဲ့အသက်တာကိုဖခင်တည်ဆောက်ပေးတာဟာလေလုယ။ဖခင်ကအဲ့ဒီတည်ဆောက်တဲ့အမှုထဲမှာလူတွေကိုလည်းအသုံးပြုတယ်လူတွေကိုအသုံးပြုတယ်အဲ့တော့ဒီလိုပြောတယ်ယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ဖြစ်ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အားဖြင့်ဖြစ်အဲ့ဒါကြောင့်အဲ့ဒီဘုရားစကားကြားဖို့ဟောပြောမဲ့လူကိုတဲ့စေလွှတ်ရမယ်ပြောမှကြားမယ်ကြားမှယုံမယ်ဒါကြောင့်လာပြီးတော့ဟောပြောမဲ့လူရှိရမယ်ဆိုပြီးတော့မှဖယားကသူ့ရဲ့အမှုတော်မြတ်ထဲမှာလူတွေကိုလည်းအသုံးပြုပါတယ်။အာမင်။အဲ့တော့ဒီမှာပရောဖက်ပြုသောသူကအသင်းတော်ကိုတည်ဆောက်တယ်လို့ပြောတဲ့အခါအသင်းတော်ဆိုတာယုံကြည်သူအစုအဝေးပဲ။ဒီနေ့ကျွန်တော်တို့တယောက်နဲ့တယောက်ယုံကြည်သူအချင်းချင်းနှုတ်ကပတ်တော်နဲ့တည်ဆောက်ပေးခြင်းဖြစ်တယ်။အာမင်။အဲ့တော့ခုနပြောတဲ့ပရောဖက်ပြုသောသူကအလုပ်သုံးမျိုးလုပ်တယ်တဲ့။တည်ဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းပြောကြည့်ပါလေတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းဆောက်တယ်လို့ပြောတဲ့အခါတိဆောက်တယ်လို့ပြောတဲ့အခါတခုခုဆောက်ရင်အချိန်ယူရတယ်ဖြိုချတာလွယ်တယ်ဖြိုတာလွယ်တယ်အိမ်တစ်လုံးရဲ့ဖြိုအောင်ဆိုကျွန်တော်ဝိုင်းထုတ်လိုက်ပြူသွားမှာပြန်ဆောက်ဆိုရင်တညနဲ့မရဘူးတရက်နဲ့မရဘူးအချိန်လိုတယ်အဲ့တော့တင်းသက်တာထဲမှာဒီနေ့တင်းပတ်ဝန်းကျင်မှာတင်းတိဆောက်ပေးရမယ့်လူတွေဖျားထားထားပေးတဲ့လူတွေရှိတယ်။တင်းပတ်ဝန်းကျင်မှာပြိုလဲနေတဲ့အသက်တာတွေရှိလားရှိလားတွေးရတတ်လားအတိထားမိလားရှောင်သွားလားဆိုတော့မကြာခဏကျွန်တော်တို့ပတ်ဝန်းကျင်မှာပြိုလဲနေတဲ့အသက်တာတွေကိုတွေ့ရင်အဲ့ဒါဖခင်ကသင်အားဖြင့်တို့တိဆောက်မယ်။အာမင်။အဲ့တော့တိဆောက်တယ်လို့ပြောတဲ့အတွက်တိဆောက်တယ်ဆိုတာတစ်ချိန်တည်းနဲ့မပြီးဘူး။ဥမာအခုဒီမှာမြန်မာပြည်မှာစောက်ဦးစောက်တဲ့သဘောနဲ့ပြောရင်ဥမာအုတ်တစ်ထပ်ချင်းစီတယ်၊တလွာချင်းစီတယ်လား။အစင်ချင်းသွားတာ။ကျွန်တော်တို့ခြံထဲမှာတင်းနှန်းကြောင့်မှာချောင်းဆောင်အသစ်ဆောက်နေတာဆိုရင်အာဆက်လက်လောင်းပြီးရင်လာတော့27ရက်ဒီတိုင်းလာလာအဲ့ဒီကြားထဲမှာမလုပ်ပေးနေရဆိုကိုရီးယားမနေ့တခါညတခါမှန်မှန်ရေဖြန်းပေးရတယ်ခိုင်ခန့်အောင်27ရက်ပြည်မှာတခါနောက်တစ်ဆင့်ထပ်သွားတယ်ဆိုတော့
ဆောက်တယ်ဆိုတာကအချိန်လိုတယ်တဆင်ချင်းတော့တခါလေလူတယောက်ကိုသင်ကခံစားရတယ်ဒီလူကအသက်တာပြိုလဲနေတာပျက်စီးနေတာသူ့တော့ငါနှုတ်ကပတော့ပြောအောင်မှာပဲနှုတ်ကပတော့နဲ့တိဆောက်အောင်မှာပဲအချိန်နဲ့ပြီးသွားတဲ့ကိစ္စမဟုတ်ဘူးနော်နားလည်ဖို့ရှိတယ်ကျွန်တော်တို့ကနှစ်ခေါက်လောက်မရရင်စိတ်ကမရှိတော့ဘူးအော်နှစ်ခါတော့ပြောလို့ရတယ်ဒီငမူးကမသေးနိုင်ဘူးသေရင်လည်းသေတော့ဆိုပြီးတော့ဒါဆိုတော့ကျင်တာကတိဆောက်တယ်လို့ပြောရင်အချိန်လိုတယ်အချိန်ချင်းအထက်ထက်တခါလေပြောရင်ပြောနေရတယ်အဲ့တော့သင်ကနှုတ်ကပတ်တော်ကိုချားမယ်ချားတဲ့နှုတ်ကပတ်တော်အပြင်တခြားသူတွေကိုပြန်တိဆောက်ပေးရမယ်သင်ကနှုတ်ကပတ်တော်ချားမယ်ချားတဲ့နှုတ်ကပတ်တော်အပြင်တချို့လူတွေကိုဝိညာဉ်ရေးရာကိုသင်ကိုယ်တိုင်တိုက်တွန်းသိဆောင်ပေးရမယ်အာမင်သင်ကနှုတ်ကပတ်တော်ချားမယ်ချားတဲ့နှုတ်ကပတ်တော်အပြင်တချို့လူတွေရဲ့အသက်တာကိုတက်တာခြင်းဖြစ်စေရမယ်မကြာခဏကျွန်တော်တို့ပတ်ဝန်းကျင်မှာစိတ်မသာညှိတွားဖြစ်နေတဲ့သူတွေရှိလားရှိလားရှိတယ်အဲ့ဒီလူတွေကိုသင်ကနှုတ်ကပတ်တော်ပြောပြီးတော့သင်ချားထားတဲ့နှုတ်ကပတ်တော်အပြင်သူတို့ကိုတက်တာခြင်းဖြစ်စေရမယ်မချာခဏကျွန်တော်တို့ကိုယ်တိုင်ဒီနေရာမှာသင်နှုတ်ကပတ်တော်လာခံယူပြီးတဲ့အခါလွတ်မြောက်တယ်လို့ခံစားပြီးတော့ပြန်ရတဲ့အချိန်မရှိဘူးလားရှိလားရှိတယ်ဘာဖြစ်လို့လဲဆိုတော့နှုတ်ကပတ်တော်ကရေလို့ပြောတယ်လေရေဆိုတာဥမမောနေတဲ့အချိန်မှာရေတောက်လိုက်အမောပြေသွားတယ်တခါလေပင်ပန်းနေတဲ့အချိန်မှာရေချိုးလိုက်ရင်ပြန်လန်းလာတယ်ရေဆိုတာအမောပြေစေတယ်တဖန်ရှင်လန်းခြင်းကိုဖြစ်စေတယ်တဘောတော့တင်ကလောကကြီးထဲမှာယုံခံရင်းနဲ့ပင်ပန်းပြီးတော့ဒီမှာလာပြီးနှုတ်ကပတ်တော်ခံယူတဲ့အခါနှုတ်ကပတ်တော်ရေကတင့်ရဲ့ဘဝအမောတွေကိုပြည့်စည်တယ်နှုတ်ကပတ်တော်ရေကတင့်ကိုတဖန်ရှင်လန်းခြင်းပြန်ပြီးတော့ဖြစ်စေတယ်အာမင်အဲ့ဒီလိုပဲပေါ့တင့်စီကနေပြန်စည်းစင်းတဲ့နှုတ်ကပတ်တော်ကလည်းတခြားလူတွေရဲ့အသက်တာတွေတက်တာခြင်းကိုဖြစ်စေတယ်အာမင်ဒါကြောင့်ဒီနေ့ဓမ္မသစ်ကာလမှာယုံကြည်သူတိုင်းပရိုဖက်ပရိုဖက်ကဘာကိုတိဆောက်လဲအသင်းတော်ကိုတိဆောက်တယ်အသင်းတော်ကိုတိဆောက်တယ်ဆိုတာယုံကြည်သူအချင်းချင်းတိဆောက်ပေးတာအဲ့တော့အရင်ဆုံးသင်ကနှုတ်ကပတ်တော်ကိုချားမယ်ချားတဲ့နှုတ်ကပတ်တော်သင်ကနောက်တစ်ယောက်သူများကိုပြန်ပြောရင်သင်ကိုယ်တိုင်ပါပဲလေပရိုဖက်ပဲပရိုဖက်ဆိုတာတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းပြိုလဲနေတဲ့အသက်တာတွေကိုသင်ကတိဆောက်ပေးသောသူဖြစ်မယ်။ဝိညာဉ်ရေးရာစိတ်အားကြီးလောင်လူတွေကိုတိုက်တွန်းသွေးဆောင်ပေးသောသူဖြစ်မယ်။စိတ်မသာညှိတွားဖြစ်နေတဲ့လူတွေကိုသင်စီကနှုတ်ကပတ်တော်အဖြစ်တက်တာစီသောသူဖြစ်မယ်။အာမင်။နှုတ်ကပတ်တော်သည်အရောက်စီတိုင်းရဲ့ဝိညာဉ်ရေးရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။